ပကူတိုင်းဒေသကြီးနောက်ပိုင်းပြည်ခရိုင်ပါခေါမြို့နယ်တောင်တဝင်းရေလောင်တမန်ပေါင်းမြေသားနှိမ့်ချမှုနဲ့အကွဲကြောင်းများဖြစ်ပေါ်တဲ့နေရာတွေမှာဆယ်ရက်ကြာမြင့်မဲ့လွန်တွင်တူစမ်းသပ်မှုတွေပြုလုပ်ဖို့ဆုံးဖြတ်ခဲ့လို့သိရပါတယ်။အဆိုပါလွန်တွင်တူစမ်းသပ်မှုကိုဇန်နဝါရီလ31ရက်နေ့မှာစတင်မှာဖြစ်ပြီးဆယ်မြောင်းနယ်ရေသုံးချမှုဦးစီးဌာနရုံးချုပ်ဒီဇိုင်းဌာနခွဲပညာရှင်များ၊ဘူမိပေဒပညာရှင်များ၊ပကူတိုင်းဒေသကြီးနောက်ပိုင်းဆယ်မြောင်းနယ်ရေသုံးချမှုဦးစီးဌာနမှအင်ဂျင်နီယာတွေရဲ့အစည်းအဝေးဆုံးဖြတ်ချက်အရအခုလိုပြုလုပ်တာဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့26ရက်နဲ့ဒီနေ့30ရက်မှာ geophysics လို့ခေါ်တဲ့ဘူမိယူပဗေဒကျွန်တော်တို့လျက်စစ်ခန္ဓာရင်းလျက်စစ်အားလုပ်ပြီးတော့ပေါ့နော်ဒီမြေကြီးရဲ့ခန္ဓာရင်းကိုစမ်းသပ်တဲ့ result တွေရအောင်နောက်တစ်ခါကျွန်တော်တို့မြင်မြင်လောက်ခတ်တဲ့အချိန်တွေရအောင်ဒါတွေကိုသုံးသပ်ပြီးတော့ကျွန်တော်တို့လုံလွင်းတူစမ်းသပ်မဲ့အားကိုကျွန်တော်တို့ဆွေးနွေးဆုံးဖြတ်ခဲ့ကြပါတယ်။အဲဒီဆုံးဖြတ်ချက်အရကျွန်တော်တို့မနေ့ပြန်ဆပြီးတော့ပေါ့နော်အခုဆက်လဲအကုန်လုံးအဲ့မှာထိုင်လာပြီးတော့ပြီမနေ့ပြန်ဆပြီးကျွန်တော်တို့တမန်ရဲ့ပြည်တိုင်း5950နဲ့ကျွန်တော်တို့5650မှာကျွန်တော်တို့လွန်လွင်းတူလက်တွဲကိုဆပြီးတော့ကျွန်တော်တို့တူးပေါ်ပါမယ်အဲလွန်လွင်းနေရတော့ကျွန်တော်တို့အနက်ပြည်တရာ110လောက်အထိဒီတမန်အောက်ခံမြေသားတွေကိုပြည်30လောက်အထိဝင်အောင်တူးပေါ်စမ်းသပ်မှာဖြစ်ပြီးတော့ဒီတူးပေါ်တဲ့အချိန်ကတော့ကျွန်တော်တို့ဆယ်ရက်လောက်ကြာမှာပဲဖြစ်ပါတယ်ခင်ဗျ။အဲဒီတူးတဲ့ result တွေကြည့်ပြီးတော့ကျွန်တော်တို့လိုအပ်တာတွေကိုကျွန်တော်တို့ဆက်လက်ဆောင်ရွက်သွားမှာဖြစ်ပါတယ်။တူးဖို့စမ်းသပ်မှုကိုတာဒမန်ပေါင်းပေ5950နဲ့ပေ5650တို့မှာပြုလုပ်မှာဖြစ်ပြီးလွန်တွဲနှစ်တွင်းကိုအနက်ပေ100မှ110အထိတမန်အောက်ခံမြေသားအတွင်းပေ30ခန်းအထိတူးဖို့စမ်းသပ်မှာဖြစ်ကကြာမြင့်ချိန်ကတော့ဆယ်ရက်ကြာမြင့်မှာဖြစ်တယ်လို့သိရပါတယ်။အဆိုပါတောင်တဝင်းရေလောင်တမန်တာပေါင်လမ်းပိုင်းပေ6100နဲ့6200ကြာမြေသားမျက်နှာပြင်မှာအကွဲကြောင်းတွေဖြစ်ပေါ်လာခြင်းနဲ့မြေသားတပေကတ်နှိမ့်ချမှုတို့ဟာဇန်နဝါရီလ5ရက်နေ့ကစတင်တည်ထားလာမိခဲ့တာပဲဖြစ်ပါတယ်။အဲဒီနောက်ဆယ်မြောင်းတောင်ဝင်းရှိသူများကစောင့်ကြည့်တိုင်းထောင်မှုတွေကိုပြုလုပ်နေတာဖြစ်ပြီးဒေသခံကြေးရာတွေမှာစိုးရိမ်မှုတွေမြင့်တက်နေပြီးပြောင်းရွှေ့နေထိုင်သူအနည်းငယ်လည်းရှိခဲ့တယ်လို့ဒေသခံတွေစီကလည်းသိရပါတယ်။